ပါတယ်မြန်မာတပ်မတော်ဟာရှေ့တော့အရှာမှာကြီးမားစွာတပ်တစ်ခုဖြစ်လာနေတယ်လို့တိုက်ရိုက်ခိုင်မှလည်းပြည်တွင်းစစ်တိုက်ပွဲတွေကနေစဉ်လိုလိုလက်ကျပေးနေတာကြောင့်အခြားအာဆီယံတပ်ဖွဲ့တွေလက်မမိနိုင်လောက်အကိုရစ်ချက်ပြီးွားနေတာကိုတွေ့ရနေပါတယ်ဒါတွေဟာလက်ရှိတပ်မတော်ကောင်းဆောင်တွေကိုကိုယူစရာတစ်ခုဖြစ်ကောင်းဖြစ်နေနိုင်ပါတယ်ဒါပေမဲ့လူခွေးရေးထုတ်ကားစားပြုလာနေတဲ့အခြားအာ
recruitment and use of children. လုံခဲ့တဲ့လေးနှစ်ကဒီမြန်မာနိုင်ငံကကလေးစစ်သားတွေအကြောင်းကိုကျမတို့သူတေသနာလုပ်ပြီးစာရင်းတစ်စောင်ရေးခဲ့ပါတယ်အဲ့ဒီအချိန်ကဆိုရင်ဒီမြန်မာနိုင်ငံကနေအသက်မပြည့်သေးတဲ့ကလေးတော်တော်များများကိုစစ်တပ်တဲ့အတင်းအကျပ်ဆွဲထည့်ထားတာကျမတို့တွေ့ခဲ့ရပါတယ်အသက်17နှစ်ဝန်းကျင်ကလေးတွေကိုတောင်တပ်ထဲမှာတွေ့ခဲ့ရတာပါအများစုကတော့ဒီမီယထဗုဒ္ဓတွေမော်တော်ကားခိုက်တွေမှာဖမ်းဆီးခံရသူတွေဖြစ်ပြီးတပ်ထဲမှဝင်ထောင်ချခံရမယ်လို့အကြက်ကင်ခံရသူတွေပါမြန်မာစစ်တပ်ရဲ့ဒီ၄သိန်းဝန်းကျင်ရှိတဲ့တပ်သားတွေရဲ့မှာ18နှစ်အောက်ကလေးစစ်သားက9000လောက်ရှိလိမ့်မယ်လို့ကျမတို့တက်ဆထားပါတယ်။လူခွေးရေးဖွဲ့တွေကကိုယ်စင်းလေးလာပြီးအပေချာထောက်ပြနေပေမဲ့စစ်ဆေးရဘက်ကတော့ဒီပြောဆိုချက်တွေကိုဘယ်တော့မှလက်ခံချင်းမရှိပါဘူး။ဘရင်သာကြာကြီးများနဲ့ဂျာနေမက်စင်းဘရင်သာဝန်ကြီးများ။ဓာရီအားလုံးကဒီပြင်းပြားဖက်အဖြစ်သမားများနဲ့မြန်မာနိုင်ငံပေါ်သစ်ခတ်ချရန်ဆက်မှညှိုးစားမှုသာဖြစ်ပြီးမြန်မာနိုင်ငံရဲ့ဒီမိုကရေစီအတွက်ဥကြောင်းရေးဥတီညွှန်းပန်းချက်များလုံးဝအထောက်အပံ့မပြုတဲ့အတွက်အဲ့ဒီအစီအမံသာနိုင်ငံတော်အစိုးရကလုံးဝတက်ခံပဲစစ်စစ်ရဖက်ကဒီလိုကြောက်ကန်ညှိစုံနေပြီမဲ့လဲမကြသေးခင်ကမှတားထက်ကထွက်ခွာပြီးအခုရန်ကုန်မြို့လယ်မှာနေထိုင်နေသူစစ်တပ်ကဖမ်းဆီးပြီးမှသဘောကောင်းတဲ့စစ်ဗိုလ်နဲ့တွေ့ပြီးပြန်လွတ်လာသူဒါပေမဲ့သူနဲ့အတူဖမ်းဆီးခံရသူတဦးကတော့အခုချိန်ထိမလော့သေးတဲ့ပြင်ရဲဘက်စခန်းတိပါသွားလို့စစ်ပုနေရတဲ့မိခင်တွေရဲ့ပြောပြချက်တွေကတော့ဘုချုပ်ကျော်ဆန်းပြောတာတွေနဲ့အတော်ပွဲလွဲနေတာကိုတွေ့ရမှာဖြစ်ပါတယ်။ဘုလိုမေကသက်ပြီးအောင်။ဘဝနမကတော့ဒါမျိုးမျိုးတော့ကိုစစ်ချက်ကို။ဟောနေတာအမှားတော့လေးတောက်ပေါ်ဘုလိုသက်ပြီးအောင်။အောင်ကိုရစစ်တော့တော့လာမယ်ဆက်ကတော့ပြောရဲချင်ပါသက်စလေးနဲ့စလေးနဲ့တတဲရောက်တနေ့လောက်နေပါကျွန်တော်ဆက်တော့ပြောပါဘာသာကမိုက်ကြည့်ရဆုံးသက်ကားနေလောက်ကျွန်တော်ဖားရထုတ်တယ်ပေါ့နော်ဖားရထုတ်ပြီးပြန်အချိန်17နာရီလေးရှိနေတယ်နိုင်ကြည့်လိုက်တော့ဟုတ်ပြီသူကတရားထိုင်မှာမှတ်တိုင်မရောက်ခင်တရားတစ်ခုရှိပါတယ်အဲတရားမှာသူကားကြီးနဲ့စောင့်ရဲနဲ့ရောက်ပါတယ်တက်ရက်တယောက်ပါအဲကျွန်တော်တို့လမ်းခေါ်တယ်ခေါ်ရတာကျတော့တော့လည်းအသာပြေသွားတယ်ပြေးပြန်ရင်လည်းကျွန်တော်တို့တခုဆိုပြီးဆွဆွမ်းမှာဆိုတော့သွားလိုက်တယ်အဲဟိုတက်ရောက်ကျွန်တော်တို့ဘယ်လိုစစ်တဲဝင်မလားထောင်ထဲမှာတက်မေးတယ်အဲကျွန်တော်မဝင်နိုင်ကြောင်းကျွန်တော်ပြောပြတယ်သူမင်းကသွားရီကောင်းလားမလားလို့ကျွန်တော်မေးတယ်သွားရီခိုင်လားတဲ့ဆရာကျွန်တော်အဲ့လို